မြင်တော့အေးအဟုတ်ကဲ့အားလုံးပဲမင်္ဂလာပါဘုံဖလောပါပြန်လဲကြိုဆိုလိုက်ပါတယ်ဗျဒီကနေ့ကတော့ကျွန်တော်တို့နယူးယောက်စီးတီးမှာကျွန်တော်ဒီပေါ့ Times Square နဲ့ Rockefeller Center ကိုသွားမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီနေ့ကျွန်တော်ရဲ့တငယ်ချင်းတစ်ယောက်ပေါ့နော်တခြား state ရတဲ့နာရာဖြစ်ပါတယ်he's also a vlogger, Ellen. Mengalawa! Welcome to New York City, bro! Chororo, lolo se New York City, ba, chororo. New York City, ma, Dota Mew, la, de, la. Dota Mew, la. Chororo, di, de, lo. Hello, bueno, chororo, te nghe, chororo, ni, Rockefeller Center, ne. Chororo, Times Square, toa, le, bien, ma, chip, ba, de. Yay! เออจะตั้วละอย่างป่ะเบ้เลยบล็อกแกเลยเป้ยเลิกว่ะโอ้เนี่ยป่ะเลิกว่ะสวยชมรู้ตั้วละอย่างป่ะแล้วไม่ดูโดดิเป้ยก็เหมือนมุตะโลเว้ยโอ้เอ้ยเป้ยพี่บาโลดิถ้าก็คริสต์มาสเฉยมาหลูดิဖြစ်ပါတယ်ဒီเฉยมานิวยอร์กซิตี้ကိုเลวโหหลูดิยังลาเลยสรุปที่ต้องชอบอยู่เนี่ยไม่ใช่ว่ะပါဗျာအဲ့လိုပါအဲ့ဒါတိုင်နေမင်းပါလောက်နေရတော့
Batman, bro. Yeah, hold on, yeah, Batman, hold on. Hold it, no, die. Hold it, no, Batman. Hold it, hey. Hey, hey, pee, die, to me, to pee, wa. Hey, yeah, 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 ก็เปล่าดาเนี่ยเราตรุใหญ่นี่จ้ะครับเนี่ยดาเนี่ยย้ายโพดด้วยแหละไทม์สแควร์ลาย่ามาဖြစ်ပါတယ်တခြားနေပါလေย้ายနေရယ်စတယ်လဲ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 ဘေးကဘေးကဘေးကစတယ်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 ကျွန်တော်တို့ကတော့ไทม์สแควร์နေကျွန်တော်ထွက်လာပါပြီไทม์สแควร์နေကျွန်တော်ရော့ကာဖဲလာစင်တာကိုစမ်းမနစ်လမ်းရှောက်ပါဖြစ်ပါတယ်ဒါကြီးကြီးကြပါဘူးကြီးတာလေဘေးရတကယ်ကြီးတာလေ ကျွန်တော်စနမနစ်လမ်းရှောက်ပြီးတော့ကျွန်တော်ရော့ကာဖဲလာစင်တာတော့မှာဖြစ်ပါတယ်ဆိုတော့လောလောဆယ်ကျွန်တော်တို့ကျွန်တော်ရော့ကာဖဲလာစင်တာဆိုနေရာအရင်ချင်းတယ်ဆိုတော့ပို့ပြီးတော့လူကျန်နိုင်တယ်ဗျာကျွန်တော်အရင်တစ်ခါကတွားတော့မှာလူတွေအရင်ချိတ်ချိတ်တိုးနေတယ်အခုဆိုရင်ဒီထက်ပိုဆိုးပါတယ်ဆိုတော့ကြည့်ရအောင်ပေါ့နော်ဘာတွေဖြစ်မှာလဲဘလို့လဲဆိုတော့တွားလိုက်ရအောင်ရော့ကာဖဲလာစင်တာ
ဖြစ်ပါတယ်မာလာလိုက်လာလိုက်ဘလူလာတော့ဘီလ်ဒင်းတွေအကြီးကြီးတွေကြားထဲမှာမရောင်းနေတဲ့ဟာတွေကတော့သူကဒီမှာ brand ပစ္စည်းပြတကယ်တမ်းသူကတရုတ်ပြည်က brand ပစ္စည်းတွေကသူကအဲ့လို brand မော့ဆိုပြီးတော့အဲ့လိုခိုးပစ္စည်းတွေမျိုးပုံစံပဲသူတို့ရောင်းတာပါကြည့်ကြည့်ပါဒီမှာ New York City ကဒီ building တွေပါတယ်ဟိုဆိုခဲ့နေမှာ decoration တွေလုပ်ကြပါတော့ဆိုတော့အရင်လာတယ်တမျိုးလုံးနဲ့လာတယ်ရှင်ဒီ tourist attraction လည်းဖြစ်တယ်ပေါ့လေအဲ့ဒါကြောင့်ပါအဲ့တော့နေရာတကာမှာ decoration တွေလုပ်ထားတဲ့ချောင်းမြင်ရပါတယ်အရှိမပဲကြီးကြီးပါဗျာပြောမနေတော့ရှုပ်တယ်ကြီးပါဗျာ Oh my god man oh my god အတီးလေးတွေလည်းကျွန်တော်လမ်းမှာဝယ်စားလို့ရပါတယ်ဒါမြန်မာပြည်ရတယ်ကျွန်တော်လည်းအတီးဆုံးလိုမျိုးဒါကတော့နေရာတကာလုံးလုံးမှာရောင်းတာလည်းကျွန်တော်တွေ့မြင်ရတယ်ပေါ့လမ်းလျှောက်ဖို့တော့ဗျာကြည့်ကြည့်ပါလမ်းလျှောက်ဖို့တော့ traffic မီးလမ်းလျှောက်ဖို့ traffic မီးအကလေးလေးချစ်စရာလေးဗျာကလေးလေးအဲ့တာကြီးမဟုတ်စိတ်လားကလေးလေးကလေးလေးကလေးလေးနောက်ဘက်တစ်ခု oh my god So much and the share. Wow. Chi chi ba bia. La. Wow. Yes, wow. ဘုံကဘယ်နိုင်ငံရောက်နေလဲမမေးပါနဲ့ကျွန်တော်ရောက်နေအမေရိကပါဗျာကျွန်တော်ခဏခဏမေးနေကြဘယ်နိုင်ငံမှာလဲမောင်ကုန်းရဲ့နယူးယောက်စီးတီးပါအမေရိကမှာပါဟိုးကျွန်တော်ဒီနေ့ရောက်ပါမလားစိတ်ပူနေပြီပါလေလူတွေအရင်ကိုချိတ်ထိုးပါတယ်ချိတ်တော့ချိတ်တော့လူတွေဒီမှာတန်းစီနေရဲ့လူကဒါကျွန်တော်Rockefeller Center Rockefeller သူပြောပဲနားထောင်လိုက်ပါတော့ကျွန်တော်ပြောတော့ကျွန်တော်ပြောတော့သူပြောပဲနားထောင်လိုက်ပါဟိုမှလူတွေတက်နေကြပါတယ်ဒီမှာတန်းစီနေကြပါတော့ဒီမှာတက်ဖို့အတွက်ဒီအပေါ်တက်ချက်ဖို့ပါဒီပေါ်ကရမ်းမြင့်ပါတယ် Top of the Rock ဒီစီရန်ဂျမ်းပဲကြီးရောတော့ Rockefeller Center ဖြစ်ပါတယ်ကျွန်တော်နောက်ဆုံးတော့ရောက်လာပါပြီကြည့်ကြည့်ပါကျွန်တော်တို့အရင်ဆိုဒီကြားထဲကနေ AC တိုးတောက်ပြီးဝင်လို့ရခုဆိုလို့ရှင်မပြောနဲ့တော့ဗျာကျွန်တော်တို့စိတ်ကူးတော့ရေလုံးမရတော့ပါစိတ်ကူးတော့ရေလုံးမရတော့ဆိုတော့ဒါပါပဲဗျာကျွန်တော်အင်းတစ်ခေါက်ကလည်းသွားပြီးသွားရခုတစ်ခါလည်းဖြတ်လာပါ
อัลมาสอรี่กายโอ้ดูเนี่ยไทมิ่งดีดูเนี่ยไทมิ่งฉันก็คงน่ะไม่คุ้นจ๋าบาเลยครับสอรี่ဒီကကျွန်တက်သွားတယ်ဒီမှာပဲတက်သွားတယ်အာမယ်ရီကစ်မတ်ပေးရကလီလမပေါ်တွန်းလိုင်းနဲ့စားတယ်စားတယ်ဗျာအရင်မစားကြပါဘူးဒီမှာတောင်းပန်ပါတယ်ဗျာအားလုံးတောင်းပန်ပါတယ်Sorry guys. ဘယ်ဟိုတူးရှောက်တူးလို့ရင်းနဲ့ပဲဟိုကောင်လေးနဲ့ချက်တော်နဲ့လမ်းပြောက်သွားပါပြီ။တွေ့တော့ဒီကောင်ဘယ်ရောက်သွားလဲမသိဘူး။ဒီလူအုပ်ကြီးထဲမှာရှာရမှာဖြစ်ပါတယ်။ဖုံးဆက်ရမယ်ဒီမှာ။ဘယ်ရေပြောက်သွားပြီ။ตั๋วชายอ่ะตู่เลยบ่ขอล่ะตู่เนี่ยกูเนี่ยแล้งกวยตัวอ่ะฮัลโหลมาเสื้อมาผีไล่ล่ะพี่อ่ะดีดอกอ่ะนี่บิวชี้บ่ได้จั่นแก่ล่ะฮัลโหลมานี่ไม่ได้ไม่ได้ Rápido เอามาสเกตซีเนี่ยไอ้หลูเนี่ยตรุไอ้สเกตซีกูแล้วตัวดีอ่ะนี่ซีตัวอ่ะวะดีอ่ะนี่ซีตรุออกซิ้นอ่ะဖြစ်ပါတယ်ဆိုပြီးတော့သူတို့ဒီအောက်ရောက်မယ်ဒီအောက်ကနေသူတို့ဝင်မှာပေါ့ပါညာပါညာပေါ့လိုက်အရင်တော့ကျွန်တော်ကိုယ်တိုင်ကျွန်တော်ဒီဘက်ကနေတို့လာခဲ့ရအခုကတော့ဒီဘက်ကိုသွားဖို့စဉ်းစားလို့တော့မရချိတ်ချိတ်တို့မသွားလူတွေအရင်များတော့မသွားချင်ဘူးဗျာဒါတော့ကျွန်တော်အရင်တစ်ခေါက်ကဗီဒီယိုတင်တဲ့နေရာလေးဖြစ်ပါတယ်တလောစီကတော့မီးပိတ်ထားပါတယ်မီးမဖွင့်ထားပါဘူးကိုယ်တို့ချိတ်ချိတ်တို့လူတွေကြားထဲကနေကျွန်တော်သွားနေရပါOh my god. Sagalie a sheet တဲ့မှာရှိရပါတော့ဒီ Rockefeller Center ဒီမှာပါ။အာဒီပူစီပေါင်းနဲ့ကွဲနေဗျာခဲကြပါအောင်။ It looks a little broken. Yes, ဒီမှာဖြစ်ပါတယ်။ဒီမှာလူတွေပုံရိုက်နေကြပါ။ကျွန်တော်တို့ဒီနောက်ကမီးလေးပွင့်မိုတာစောင့်နေတာဖြစ်ပါတယ်။ကျွန်တော်စောင့်နေရတော့ကြာပြီပေါ့နော်။ဒါပေမဲ့မီးပွင့်အောင်ပွင့်မှာမသိဘူး။နမနဲ့ထပ်ဆောင်လို့မင်းမပွင့်လို့ရှိရင်ကျွန်တော်တို့ပြန်တော့မှာဖြစ်ပါတယ်။နမနဲ့ပဲဆောင်ကျွန်တော်တို့နမနဲ့မဟုတ်ဗျာကျွန်တော်တို့9မိနစ်10မိနစ်လောက်ထပ်ဆောင်လာလဲမင်းကမပွင့်ဆိုတော့ကြီးရတဲ့အချိန်တွေကဒီနေ့မီးပွင့်မဲ့အချိန်တွေမရှိဘူးဆိုတော့ကျွန်တော်တို့ကိုအိမ်ပြန်မှုဆုံးဖြတ်လိုက်ပါတယ်ကျွန်တော်တင်ငယ်ချင်းတော့သူကတော့သူရဲ့ဟိုတယ်သူပြန်တော့မှာဖြစ်ပါတယ်ကျွန်တော်ကတော့ကျွန်တော်အိမ်ကိုပြန်တော့မှာဖြစ်ပါတယ်ဆိုတော့ဒီနေ့ vlog လေးကတော့ဒီလောက်ပါပဲအခုလိုမျိုးစုံတိချိပဲတော့လဲအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနဲ့ကျွန်တော် vlog ဒီမှာပဲအဆုံးသတ်ချင်ပါတယ်အားလုံးပဲ now vlog ပါပဲပြန်ပြီးတွေ့လိုက်ရအောင်ပေါ့